ပါဒီကနေ့ Wednesday Bible Study ကနေပြန်လဲကြိုးဆိုရဲကျွန်တော်တို့တသက်အတွက်ဘုရားကြီးစွာတော်နဲ့မင်္ဂလာရှိခြင်းတွေကိုကျွန်တော်တို့2021ခုနှစ်မှာအတူတူကခံစားရတဲ့အချိန်တိုင်းအတွက်ဝမ်းမြောက်တယ်လို့ဒီနေ့တော့ဘတော်အတူတူကရှင်ကျင်ရမယ့်အချိန်တိုင်းခံယူရမယ့်အချိန်တိုင်းနှလုံးတွင်းရမယ့်အမှုရာအတွက်ဘုရားကြီးစွာချီးမွမ်းပါတယ်ဆိုတော့ကျွန်တော်တို့စဉ်နှလုံးပြင်ဆင်ရက်ဘုရားသခင်ကျွန်တော်တို့ဘာပြောမလဲဆိုတာကိုအတူတူမျှော်လင့်ရက်စဉ်နှလုံးကိုဘုရားခင်ရှေ့မှာကျွန်တော်တို့အတူတူအနန္တရက်ဒီနေ့တော့ဘုရားကိုခံဖို့အားလုံးကိုယေရှုနာမနဲ့ဖိတ်ခေါ်ပါတယ်ဆိုတော့ကျွန်တော်တို့ချက်ဖတ်ခြင်းနဲ့ရှင်လူကာခရစ်ဝင်အခန်းကြီး၄အငယ်19လူကာ၄19ယေရှုလောကကိုကြွားလာရတဲ့အကြောင်းရင်းများထဲကတချက်ကိုယေရှုပြောခဲ့တဲ့စကားထဲကနေကျွန်တော်အတူတူကြည့်ရအောင်အကြောင်းမူကားဆင်းရဲသားတို့အားဝမ်းမြောက်စရာသတင်းကိုကြားပြောစေခြင်းကငါ့ကိုဗိတ်သိက်ပေးတော်မူပြီးကြေမွသောသူတို့၏အနာကိုပျောက်စေခြင်းက၎င်းဖန်သွာချုပ်ထားလျက်ရှိသောသူတို့အားလွတ်ခြင်းအကြောင်းနှင့်မျက်စိကန်းသောသူတို့အားမျက်စိမြင်ပြန်ခြင်းအကြောင်းကိုပြစေခြင်းက၎င်းဆင်းရဲခံရသောသူတို့ကိုကယ်မစေခြင်းက၎င်းသာရပြိုင်မင်္ဂလာနှစ်ကာလကိုကြားပြောစီခြင်းက၎င်းငါကိုစေလွတ်တော်မူပြီဟုလာတည်းဒါကယေရှုလောကကိုကြွလာရတဲ့အကြောင်းရင်းခမဲတော်ဘုရားသခင်သူ့ကိုစေလွတ်ရတဲ့အကြောင်းရင်းတွေထဲကတစ်ချက်ကိုသူဖော်ပြထားတာဖြစ်တယ်သူပြောလဲဆိုရင်ဖန်သွားချုံနောင်ချင်းခံရသူတွေလွမြောက်ဖို့ဆင်းရဲတဲ့သူတွေကိုကယ်မဖို့အနာဖြစ်နေတဲ့သူတွေကိုအနာပျောက်စေဖို့ပြီးတော့ဘာလို့ဖို့လဲဆိုမျက်စိကန်းတဲ့သူတွေကိုပြန်မြင်စေဖို့ဆိုပြီးမှပြောဆိုထားတယ်အဲ့ဒါရဲ့အဆုံးမှာသူနောက်ဆုံးပြောတဲ့စကားကဘာလဲဆိုရင်သာဝရဖရာဤမင်္ဂလာနှစ်ကာလကိုကြားပြောစေခြင်းကငါ့ကိုစေလွတ်တယ်တဲ့ဆိုတော့ဒီစကားမှာကျွန်တော်ဘာကိုမြင်တွေ့ခံစားစေခြင်းတည်းလဲဆိုရင်အပေါ်မှာပြောထားတဲ့ဖန်ထားတဲ့သူတွေကိုလွတ်မြောက်ဖို့ဆင်းရဲသားတွေကိုကယ်မဖို့မျက်စိကန်းတဲ့သူတွေကိုပြန်မြင်စေဖို့ချုံနောင်ချင်းခံရတဲ့သူတွေကိုလွတ်ချင်းပေးဖို့ဒီအရာတွေအားလုံးဟာဘယ်ထဲမှာပါဝင်တဲ့အရာလဲဆိုရင်နောက်ဆုံးမှသူပြောတဲ့သာဝရဘုရားရဲ့မင်္ဂလာနှစ်ကာလကိုကြားပြောခြင်းနဲ့မှာပါတယ်။နောက်တစ်နည်းအဖြစ်ပြောရင်သာဝရဘုရားရဲ့မင်္ဂလာနှစ်ကာလရောက်ရှိခြင်းထဲမှာအဲ့ဒီမင်္ဂလာနှစ်ကာလကိုဝင်စားခြင်းထဲမှာမင်္ဂလာနှစ်ကာလကိုခံစားရတဲ့သူရဲ့အသက်တာထဲမှာအပေါ်မှာသူပြောတဲ့အချက်တွေကိုကျွန်တော်တို့အသက်တာမှာခံစားရမှာဖြစ်တယ်ချုံနောက်ချင်းခံရတဲ့ကျွန်တော်တို့အသက်တာလွမြောက်ချင်းခံစားရမယ်ဆင်းရဲတဲ့ကျွန်တော်တို့အသက်တာကဲမချင်းကိုခံစားရမယ်မျက်စိကန်းနေတဲ့ကျွန်တော်တို့အသက်တာအလင်းကိုရလာမယ်ဘယ်ထဲမှာလဲဆိုရင်သာဝရဘုရားရဲ့မင်္ဂလာနှစ်ကာလကိုကျွန်တော်တို့တွေ့ကြုံခံစားခြင်းအပြင်မွေ့လျော်ဝမ်းမြောက်ခြင်းအပြင်အတ္တတမှာထိုအရာတွေဟာတွေ့လာစရာရှိတယ်ဆိုတာကိုဆိုလိုခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့အပေါ်ကအချက်တွေကိုကျွန်တော်တို့အဓိကထားပြီးမှခံယူရတာမဟုတ်ဘဲနဲ့နောက်ဆုံးသူပြောတဲ့မင်္ဂလာနှစ်ကာလကိုကျွန်တော်တို့အဓိကထားဖို့လိုအပ်တယ်မင်္ဂလာနှစ်ကာလကိုတွေ့မြင်မှမင်္ဂလာနှစ်ကာလထဲကအနှစ်သာရတွေကိုကျွန်တော်တို့တွေ့မြင်ခံစားမှဖြစ်တော့ကြောင့်မင်္ဂလာနှစ်ကာလကိုကျွန်တော်တို့အတူတူစဉ်ကျင်နှလုံးတွင်းဖို့ကျွန်တော်ဒီအကြောင်းအရာလေးကိုအခြေခံပြီးမှဝင်ငါပေးချင်တာဖြစ်တယ်ဆိုတော့ဒီမင်္ဂလာနှစ်ကာလကိုဓမ္မဟောင်းမှာဘလို့အတုံးတုံးနဲ့ကျွန်တော်တို့တွေ့ရလဲဆိုရင်ယူဘီလာနှစ်ဆိုတဲ့ဝေါ်ဟာရနဲ့တွေ့ရတယ်ဂျူဘလီလို့ကျွန်တော်တို့ခေါ်ကြတယ်ယူဘီလာနှစ်ကာလကိုဆိုလိုခြင်းဖြစ်တယ်ဆိုတော့ယူဘီလာနှစ်ကိုဘလို့ရေတွက်တယ်လဲဘလို့သတ်မှတ်တယ်လဲယူဘီလာနှစ်ဆိုတာဘာလဲကျွန်တော်တို့အတူတူကြည့်ဖို့ဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်ဝင်ရမယ့်အကြောင်းအရာကတော့အဓိကဘာကိုဖော်ပြတဲ့အရာလဲဆိုရင်နေ့ရက်ကာလနဲ့ပတ်သက်ပြီးမှကျွန်တော်တို့ဝင်စားရတဲ့နေ့ရက်ကာလနဲ့ပတ်သက်ပြီးမှကျွန်တော်တို့ဒီအကြောင်းအရာကိုကျွန်တော်အတူတူဆင်ခြင်ဖို့ဖြစ်တဲ့ဆိုတော့ကျွန်တော်နေ့ရက်ကာလဆိုတော့ယူပီလာအကြောင်းကိုမပြောခင်နေ့ရက်ကာလနဲ့ပတ်သက်ပြီးကျွန်တော်တို့အသက်တာမှာကျွန်တော်တို့နားလည်ရမယ့်အရာတစ်ခုအရင်ဦးဆုံးကျွန်တော်ဖော်ပြပေးခြင်းတယ်ယေရှုကပြောတယ်ဥပုံနေသည်လူသားကိုအစိုးရသည်မဟုတ်လူသားသည်ဥပုံနေကိုအစိုးရ၏ဆိုတဲ့စကားကိုအခြေခံပြီးမှအနိုင်ငယ်ဖော်ပြပေးခြင်းတယ်ဆိုတော့အဲ့ဒီစကားထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာဥပုံနေကြောင့်ကိုကအနာရတယ်ဆိုလို့ရှိရင်အဲ့ဒီဥပုံနေဟာလူကိုအစိုးရတယ်လို့သူဆိုလိုတယ်
ယေရှုခရစ်ကကြတော့အဲ့လိုမဟုတ်ဘူးသူကဥပုံနေကိုအစိုးရတယ်ဒါကြောင့်လေသူ့ကြောက်ပဲကျွန်တော်တို့ရဲ့နေ့ရက်ကာလကငြိဝှက်ခြင်းခံစားရတာဖြစ်တယ်ဆိုတော့ဥပုံဆိုတာအနာရခြင်းဖြစ်တယ်ဥပုံဆိုတာအနာယူခြင်းလည်းဖြစ်တယ်ဆိုတော့ယေရှုဆိုလိုတဲ့အကြောင်းရင်းကပါလေနေ့ရက်ကာလကြောင့်ကိုကအနာရတာမဟုတ်ပဲနဲ့ကိုကြောင့်နေ့ရက်ကာလကအနာရတယ်ဆိုလို့ရှိရင်ကိုကဥပုံနေ့ကိုအစိုးရတယ်လို့သူဆိုလိုတာဖြစ်တယ်ဆိုတော့ယေရှုဟာဥပုံနေ့ကိုအစိုးရတာဘာကြောင့်လဲသူ့ကြောက်ပဲဥပုတ်ဆိုတဲ့အရာဟာပြည့်စုံထင်ရှားလာတယ်။သူ့အားဖြင့်ပဲငြိဝတ်ခြင်းချမ်းသာဆိုတာကျွန်တော်တို့အသက်တာထဲမှာရရှိခံစားလာတာဖြစ်တော့ကြောင့်ငြိဝတ်ခြင်းချမ်းသာဖြစ်တဲ့ခရစ်တော်ကိုကျွန်တော်တို့မွေ့လျော်ခြင်းအားဖြင့်ပဲကျွန်တော်ရဲ့နေ့ရက်ကာလဟာဘာဖြစ်သွားလဲဆိုရင်ငြိဝတ်ခြင်းရှိလာတာဖြစ်တဲ့ကြောင့်ယေရှုခရစ်ဟာဥပုံနေ့ကိုအစိုးရတယ်လို့အဲ့ဒီချက်အားဖြင့်ကျွန်တော်တို့နားလည်ရတယ်။ကျွန်တော်ဆိုလိုတာကကိုနေ့ရက်ကာလကြောင့်ကိုကအနာရရင်အဲ့ဒီနေ့ရက်ကာလကကိုယ့်ကိုအစိုးရတယ်နေ့ရက်ကာလကြောင့်ကိုယ်ကဝမ်းမြောက်ရင်အဲ့ဒီနေ့ရက်ကာလကကိုယ့်ကိုအစိုးရတယ်ကိုကြောင့်နေ့ရက်ကာလကအနာရရင်ကိုကအဲ့ဒီနေ့ရက်ကာလကိုအစိုးရတယ်ကိုကြောင့်အဲ့ဒီနေ့ရက်ကာလကဝမ်းမြောက်ခြင်းဖြစ်လာတယ်ဆိုရင်ကိုဟာနေ့ရက်ကာလကိုအစိုးရတာဖြစ်တယ်ဒါကြောင့်ကျွန်တော်ဒါကိုပြန်ပြီးဖော်ပြရလဲဆိုရင်ဒီကုမ္မတော်တို့ဒီနေ့ကျွန်တော်တို့ဟာမနေ့ဖြန်ပေါင်းမြောက်များစွာကိုကျွန်တော်တို့ဝင်စားရတယ်အထူးသဖြင့်ဒီကာလဆိုရင်ကျွန်တော်နှစ်သက်2021ခုနှစ်ကိုကျွန်တော်တို့အထူးကဝင်စားလာရတယ်2020ခုနှစ်မှာကျွန်တော်တို့အခက်အခဲမျိုးမျိုးတက္ကပါလုံးကပ်ပြီးရင်ဆိုင်ရတယ်စီးပွားရေးဆိုင်ရာလုပ်ငန်းပိုင်းဆိုင်ရာခီးသွားလာခြင်းဆိုင်ရာအမျိုးမျိုးကျွန်တော်တို့ကြက်သေးရတယ်ဝင်ငွေပိုင်းဆိုင်ရာကြက်သေးသွားတဲ့သူတွေရှိတယ်စာဝတ်နေရေးပိုင်းဆိုင်ရာကြက်သေးသွားတဲ့သူတွေရှိတယ်မင်းနီစထရီသာသနာလုပ်ငန်းတွေခက်ခဲကြက်သေးသွားတာအများကြီးကျွန်တော်တို့ဖြစ်လာရတယ်ကျွန်တော်တို့ဂျေဇုတော်အဖင်ပေါ်တော့ဒီကာလကိုကျွန်တော်တို့ကဝင်စားလာရတယ်ဖခင်ကျွန်တော်တို့ပို့ဆောင်တယ်ဆိုတော့နှစ်သက်နဲ့ပတ်သက်ပြီးကျွန်တော်တို့စိတ်နှလုံးထဲမှာယုံကြည်သူတွေအသက်တာထဲမှာဖြစ်တတ်တာကနှစ်သက်ရောက်ရင်မင်္ဂလာရှိခြင်းကိုကျွန်တော်တို့မျှော်လင့်တတ်ကြတယ်တာ၍ကြီးမားတဲ့မင်္ဂလာတာ၍ကြီးမားတဲ့ကောင်းကြီးမင်္ဂလာတာ၍ကြီးမားတဲ့ဝမ်းမြောက်ဖွယ်ရာစသဖြင့်နှစ်သက်ရောက်လာတိုင်းကျွန်တော်တို့အားလုံးမျှော်လင့်တတ်ကြတယ်ဒီနေရာမှာကျွန်တော်ဗာမြင်စီခြင်းလဲဆိုရင်နှစ်သက်ဝင်စားခြင်းဟာကျွန်တော်မင်္ဂလာဖြစ်ပါတယ်မှန်ပါတယ်ဒါပေမဲ့ဖခင်ကျွန်တော်တို့ကိုဖြစ်စေခြင်းနဲ့မင်္ဂလာကဘာလဲဆိုရင်နှစ်သက်ကကိုယ့်ကိုပေးတဲ့မင်္ဂလာမျိုးမဟုတ်ပဲနဲ့ကိုယ်ကနှစ်သက်ကိုဝင်စားခြင်းအပြင်ကိုယ်ဝင်စားတဲ့နေ့ရက်ကာလကိုမင်္ဂလာဖြစ်စေဖို့ဖခင်ကကျွန်တော်တို့ကိုမင်္ဂလာသားနေရာမှာတည်ထားတာဖြစ်တယ်မင်္ဂလာသားဖြစ်စေခြင်းတာနေ့ရက်ကာလကြောင့်ကိုယ်ကမင်္ဂလာရှိတယ်ဆိုရင်နေ့ရက်ကာလကကိုယ့်ကိုအစိုးရတယ်မင်္ဂလာသားဖြစ်တဲ့ကိုကနှစ်သက်ကိုဝင်စားတော့အဖြစ်မနှက်ဖြံကိုဝင်စားတော့အဖြစ်အဲ့ဒီနှစ်သက်နဲ့အဲ့ဒီမနှက်ဖြံဟာကိုကြောင့်မင်္ဂလာရှိသွားတယ်ကိုကြောင့်ဝမ်းမြောက်ခြင်းဖြစ်သွားတယ်ကိုကြောင့်ငြိမ့်သက်ခြင်းရှိသွားတယ်ဆိုရင်ကိုဟာအဲ့ဒီနေ့ရက်ကာလကိုအစိုးရတယ်ဆိုတဲ့နေရာမှာဖခင်ကျွန်တော်တို့ကိုရှိစေချင်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကနေ့ရက်ကာလကိုစောင့်မျှော်တဲ့အခါမနက်ဖြန်တွေကိုကျွန်တော်တို့ရည်တွက်တဲ့အခါသူတို့ကိုယ့်ကိုဘာပေးမလဲသူတို့ကိုယ့်ကိုဘာကောင်းကြီးပေးမလဲသူတို့ကိုယ့်ကိုဘာငြိမ့်သက်ခြင်းပေးမလဲသူတို့ကိုယ့်ကိုဘာဝမ်းမြောက်ခြင်းပေးမလဲဆိုတဲ့အနေအထားနဲ့ကျွန်တော်တို့မနက်ဖြန်ကိုမျှော်လင့်ဖို့မဟုတ်ဘူးမနက်ဖြန်ကိုကျွန်တော်တို့ဝင်စားဖို့မဟုတ်ဘူးနေ့သက်ကိုကျွန်တော်တို့ဝင်စားဖို့မဟုတ်ကျွန်တော်တို့ကမင်္ဂလာသားဖြစ်တဲ့ကျွန်တော်တို့ဝင်စားရတဲ့နေ့ရက်တိုင်းကိုမင်္ဂလာရှိစေဖို့ဖခင်ကတင်တဲ့ကျွန်တော်ကိုအလိုရှိတာဖြစ်တယ်အဓိကပြောချင်တာကတော့နေ့ရက်ကာလကတင်းနဲ့ကျွန်ုပ်ကိုအစိုးရတာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကနေ့ရက်ကာလကိုအစိုးရဖို့ဖခင်အလိုရှိတာဖြစ်တယ်ဆိုတာကိုနားလည်သိချင်တယ်ကောလသဲဩရာစာအထဲမှာဖော်ပြထားတဲ့နှုတ်ဘတော်ချက်ကိုလည်းဖတ်ပေးခြင်းနဲ့အဲ့ဒါကဘာလဲဆိုလို့ရှိရင်ကောလသဲအခန်းကြီး1အငယ်14-15ကိုဖတ်ခြင်းနဲ့ငါတို့နဲ့ဆန့်ကျင်ဘက်ဖြစ်သောဝိနည်းအထုံးဖွဲ့နဲ့ဆက်ဆိုင်သောလက်မှတ်ကိုခြေ၍လောဝါကတိုင်မှာရိုက်ထားလဲငါတို့စက်ကြာနှက်ထဲကပယ်ရှင်းတော်မူပြီးအထွတ်အမြတ်အာဏာဇက်များကိုလူယူလင်ထင်ရှားစွာထုတ်ပြ၍လောဝါကတိုင်တို့အပြင်အောင်ပွဲကိုခံတော်မူပြီးထိုကြောင့်စားတော့ခြင်းအမှုပွဲနေ့လဆန်းနေ့ဥပုံနေ့တို့ကိုစောင့်ခြင်းအမှုတွင်တင်တို့ကိုအဘယ်သူမြမစစ်ကြောမစီရင်စေနဲ့ဒရဒါကအကောလောတဲ့ဩရစာထဲမှာဖော်ပြထားတဲ့နေ့ရက်ကာလနဲ့ပတ်သက်ပြီးဖျားလှုပ်ဆောင်ခဲ့တဲ့အမှုအရာကိုဖော်ပြတာဖြစ်တယ်လောဝါကတိုင်ပေါ်မှာတဲ့ဘာကိုဖျားသခင်ကပယ်ရှားလိုက်ပြီလဲဆိုရင်
ဝိနည်းအထုံးဖွဲ့တွေကိုဖယ်ရှားလိုက်ပြီးဒါကဘာလို့ဆိုလို့လဲဓမ္မဟောင်းမှာတော့ကစီရင်ခဲ့တဲ့ကျမ်းဟောင်းတရားထဲမှာရှိတဲ့ဝိနည်းအထုံးဖွဲ့တွေဖြစ်တယ်အဲ့ဒီအရာတွေကိုဘာလို့လိုက်ပြီးလဲဆိုရင်ဖယ်ရှားလိုက်ပြီးတဲ့ဘယ်သူကရစ်ပရောဖြစ်ရမယ်ဘယ်သူကဘယ်အမျိုးကဘာလို့ရမယ်စသဖြင့်ပေါ့နော်အဲ့ဒါလို့တတ်မှတ်ထားခဲ့တဲ့ဓမ္မဟောင်းတော့ကဝိနည်းအထုံးဖွဲ့တွေကိုလက်ဝါးကားတိုင်းပေါ်မှာခြေဖြတ်ပြီးမှဖယ်ရှားလိုက်ပြီးအဲ့ဒီခြေဖြတ်ဖယ်ရှားလိုက်တဲ့အထဲမှာဘာပါတယ်လဲဆိုရင်နေ့ရက်ကာလနဲ့ပတ်သက်တဲ့ဝိနည်းအထုံးဖွဲ့တွေလည်းပါတယ်နေ့ရက်ကာလနဲ့ပတ်သက်တဲ့ဝိနည်းအထုံးဖွဲ့ဆိုတာဘာလဲဟိုနေ့ကဥပုံနေ့ဒီနေ့ကဘာနေ့ဒီနေ့ကဘာလို့ရမယ်နေ့ဖျားရခင်တမဟောင်းမှာတော့ကကျန်းဟောင်းတရားခစ်မှာတော့ကတတ်မှတ်ခဲ့တဲ့နေ့ရက်ကာလတွေရှိတယ်ဆိုတော့ပွဲတော်လိုက်ကျင်းပခိုင်းတဲ့နေ့ရက်ကာလတွေရှိတယ်အဲ့နေ့ရက်ကာလတွေဟာဣသရေလသမိုင်းမှာနှစ်စဉ်ကျင်းပလာတဲ့အခါမှာသူတို့ရဲ့စိတ်နှလုံးထဲမှာဘာဖြစ်လာလဲဆိုရင်ဟိုနေ့ရက်ကအထွတ်ဒီနေ့ရက်ကအမြတ်တွေဖြစ်လာတယ်ဒီနေ့ထက်ဟိုနေ့ကပုံမြတ်တယ်အပြစ်ဖြစ်တဲ့နေ့ကပုံမြတ်တယ်ဒါမှမဟုတ်ရစ်ပူဇော်ရတဲ့နေ့ကပုံမြတ်တယ်ဒါမှမဟုတ်ပွဲတော်နေ့ကပုံမြတ်တယ်ပွဲတော်မင်းsorry တဲတော်ပွဲတော်ကျင်းပရတဲ့နေ့ကပုံမြတ်တယ်စသဖြင့်ဟိုနေ့ရဲ့ဒီနေ့ရဲ့မြတ်တဲ့အရာတွေဟာသူတို့ရဲ့တမိုင်းမှာရှိလာတယ်ဆိုတော့လူတွေရဲ့စိတ်နှလုံးထဲမှာလည်းပဲကိုဝင်စားရတဲ့နေ့ကလာတစ်နှစ်လုံးကိုမင်္ဂလာရှိတယ်လို့မခံစားရတော့ပဲဟိုနေ့ကျမှမင်္ဂလာရှိတယ်ဒီနေ့ကျမှမင်္ဂလာရှိတယ်ကျွန်တော်တို့ခရိယန်တွေမှာလည်းအဲ့ဒီလိုမျိုးဖြစ်လာတတ်တယ် Sunday နေ့ဆိုရင်ပို့ပြီးမှပဲမင်္ဂလာရှိတယ် Sunday နေ့ဆိုရင်ကိုကကိုအတွက်စိတ်နှလုံးထဲမှာအထွတ်အမြတ်ဖြစ်လာတယ်ဟိုနေ့ဒီနေ့ဆိုရင်ကိုအတွက်အားဟိုအထွတ်အမြတ်ဖြစ်လာတယ်မိခင်များနေ့ဖခင်များနေ့ဆိုရင်ကိုအတွက်ပို့အထွတ်အမြတ်ဖြစ်လာတာမျိုးတွေမွေးနေ့တို့ anniversary နေ့တို့ဆိုရင်ဖြင့်ကိုအတွက်ပို့ပြီးအထွတ်အမြတ်ဖြစ်လာတာမျိုးတွေကျွန်တော်တို့အသက်တာထဲမှာဖြစ်တတ်တယ်ဆိုတော့တမန်ကျမ်းစာထဲမှာကျွန်တော်တို့ဖခင်တခင်ဖော်ပြဟာတော့အထွတ်အမြတ်အလုံးစုံကိုဘဒုကလူယူပြီလဲဆိုရင်ခရစ်တော်ကလူယူပြီနေ့ရက်ကာလတနေ့နဲ့တနေ့ကြားထဲမှာရှိတဲ့ခြားနာနေတဲ့အရာတွေအားလုံးဝိနည်းအထုံးဖွဲ့တွေအားလုံးကိုလက်ဝါးကားတိုင်းပေါ်မှာရိုက်ထားပြီးဖယ်ရှားလိုက်ပြီဒါဆိုရင်အိဗယ်ကပါလဲနေ့ရက်ကာလဟာဘယ်နေ့ကမှဘယ်နေ့ထက်ပုံမမြတ်တော့ဘယ်နေ့ကမှဘယ်နေ့ထက်ပုံမထူးတော့ဖယားရဲ့ကျေးဇူးတော်နဲ့ပတ်ရတဲ့နှစ်ကာလမင်္ဂလာနှစ်ကာလကသာလျှင်ကျွန်တော်တို့အတွက်ထူးမြတ်တဲ့နေ့ဖြစ်တယ်။ဆိုတော့တနင်္ဂနွေကလည်းတနင်္လာထက်ပုံမမြတ်တယ်လို့တနင်္လာကလည်းအင်္ဂါထက်ပုံမမြတ်ဘူး။အဓိကအထွတ်အမြတ်ကဘယ်သူပဲလဲဆိုရင်ယေရှုခရစ်ပဲ။အဓိပ္ပာယ်ကပါလေယေရှုခရစ်နဲ့ကျွန်တော်တို့တွာလာကျင်လည်တဲ့နေ့ရက်ကာလတိုင်းဒီကျွန်တော်တို့အတွက်နေ့ထူးနေ့မြတ်ဖြစ်တယ်။ယေရှုခရစ်အားဖြင့်ကျွန်တော်တို့ဝင်စားရတဲ့နေ့ရက်ကာလတိုင်းဒီကျွန်တော်တို့အတွက်မင်္ဂလာနေ့ဖြစ်တယ်ယေရှုခရစ်အားဖြင့်ကျွန်တော်တို့ရောက်ရှိတဲ့အရက်ခတ်သိမ်းဟာမင်္ဂလာရှိတဲ့အရက်ဖြစ်တယ်အရက်ဒေသနဲ့ပတ်သက်ပြီးမှလည်းကျွန်တော်တို့နားလဲဆရာလို့တယ်ဒီခါလေးကျွန်တော်တို့ကဘယ်နေရာကပုံမြတ်တယ်ဒီနေရာကပုံမြတ်တယ်စသဖြင့်ကျွန်တော်တို့စိတ်နှလုံးထဲမှာအဲ့ဒီလိုမျိုးခွဲခြားထားတယ်ရှိတယ်ဣသရေလလူမျိုးတွေရဲ့ထဲမှာအဲ့ဒီလိုပဲဖြစ်ခဲ့တယ်ဗိမာန်တော်ရှိတဲ့နေရာကပုံမြတ်တယ်ယေရုရှလင်မြို့ကပုံမြတ်တယ်ရှမာရိပြည်ထက်ယေရုရှလင်ကပုံမြတ်တဲ့တောင်ပေါ်မှာကိုးကွယ်တာတဲ့ဗိမာန်တော်မှာကိုးကွယ်တာပုံမြတ်တဲ့စသဖြင့်နေရာနဲ့ပတ်သက်ပြီးဟိုနေရာကပုံမြတ်ဒီနေရာကပုံမြတ်တွေကျွန်တော်တို့ဣသရေလတိုင်းမှာသူတို့ရဲ့စိတ်လုံးထဲမှာရှိလို့ပဲဒီနေ့ယုံကြည်သူရဲ့အသက်တာထဲမှာလည်းပဲမိတ္တာရဖွဲ့တဲ့ဖခင်ကြောင့်မှဖခင်ရှိခိုးတာရတာပုံမြတ်တဲ့အိမ်မှာရှိခိုးရတာမမြတ်တဲ့လူမျိုးကျွန်တော်တို့ဘာလို့တက်လဲဆိုရင်ဝိနည်းအထုံးဖွဲ့တွေကျွန်တော်တို့စီရင်တက်လက်ရှိတယ်ဒါဟာခရစ်တော်ရဲ့ကားတိုင်တရားကိုကျွန်တော်တို့ငင်းပယ်ရရောက်တယ်။ဖခင်ကကျွန်တော်တို့ကိုမင်္ဂလာဖြစ်စေခြင်းနဲ့ဘယ်နေရာကိုမှပုံမြတ်တယ်မဖြစ်ဘဲနဲ့ခရစ်တော်အားဖြင့်ကျွန်တော်တို့ရောက်ရှိတဲ့အရက်ခတ်သိမ်းကိုဖခင်ကမင်္ဂလာရှိစေခြင်းနဲ့အဲ့ဒီနေရာကိုဖခင်ကမြတ်စေခြင်းသာဖြစ်တယ်။အဲ့လိုပြောလို့ဖခင်ကြောင့်မတွားရဘူး။ဖခင်ကြောင့်မှမိတ္တာမဖွဲ့ရဘူး။တနည်းငယ်လို့လူမစုမိတ္တာမလုပ်ရဘူးကျွန်တော်အဲ့ဒါမဆိုလိုပါဘူး။ကျွန်တော်ဆိုတာကတနည်းငယ်ရမှမဟုတ်ဘူး။ဖះเจ้าရေမမဟုတ်ဘူးဖះကျွန်တော်တို့ကိုဖြစ်စေချင်တာကခရစ်တော်အားဖြင့်ကျွန်တော်တို့ပိုင်ဆိုင်တဲ့နေ့ရက်ကာလတိုင်းမင်္ဂလာရှိဖို့ခရစ်တော်အားဖြင့်ကျွန်တော်တို့ရောက်ရှိတဲ့အရက်ခတ်သိမ်းနဲ့ကျွန်တော်တို့မိတ္တာအဖွဲ့တဲ့အမှုခတ်သိမ်းမှာမင်္ဂလာရှိစေဖို့နေ့ထူးနေ့မြတ်ဖြစ်ဖို့ဖះအလိုရှိတာဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့ယုံကြည်သူရဲ့စိတ်နှလုံးမှာဖြစ်တတ်တဲ့အရာကို
ကျွန်တော်ဖော်ပြတာဖြစ်တယ်ခါလေကျွန်တော်တို့နေရာနဲ့ပတ်သက်ပြီးဟိုနေရာကပုံမြတ်တယ်အာယေရုရှလင်မြို့ကရေကမှပုံမြတ်တာဒီရေရိုးရေနဲ့မရဘူးဟိုရေနဲ့မှရတာဗတ္တိဇံခံရင်တော့မှဘယ်ရေနဲ့မှခံရတာစသဖြင့်ဒီအထုံးအဖွဲ့တွေကိုကျွန်တော်တို့လောက်ယူတဲ့အခါမှာကားတိုင်းတော်တရားကိုကျွန်တော်တို့ဘာလို့ရရောက်လဲဆိုရင်ဥပ္ပခာပြုရာရောက်တယ်ကားတိုင်းတော်တရားဟာအဲ့ဒီဝိနည်းအထုံးအဖွဲ့တွေကိုဘာလို့ပြီးပြီလဲဆိုရင်ပယ်ရှားပြီးပြီလို့ဒီနေ့ကျမ်းစာကတပြက်တသားကျွန်တော်တို့ကိုဖော်ပြထားပြီးသားဖြစ်တယ်ဆိုတော့ကနေ့ဘယ်နေ့ရက်ကမှကျွန်တော်တို့ပုံမြတ်တာမဟုတ်ဘယ်2020ကမှဘယ်2021ကမှဘယ်2023ကမှကျွန်တော်တို့အတွက်ပုံမမြတ်ဘူးကျွန်တော်တို့မြတ်တဲ့နှစ်ကာလဒီယေရှုခရစ်အဖြစ်ကျွန်တော်တို့ဝင်စားရတဲ့နှစ်ကာလတိုင်းဒီကျွန်တော်တို့အတွက်မင်္ဂလာနှစ်ဖြစ်တယ်အထူးသဖြင့်ဒီနေ့နှစ်ကာလနဲ့ပတ်သက်ပြီးအာတမန်ကျမ်းစာထဲမှာဖော်ပြတဲ့အခုဆောနာပြောတဲ့ထာဝရဘုရားမင်္ဂလာနှစ်ကာလကိုကျွန်တော်မြင်တွေ့စေခြင်းနဲ့မင်္ဂလာနှစ်ကာလဆိုတာအာဓမ္မဟောင်းမှာတော့ဘယ်လိုရည်သွက်တယ်လဲကျွန်တော်အဲ့လေးဖော်ပြပေးခြင်းတယ်ဆိုတော့ဓမ္မဟောင်းမှာတော့ဥပုံနေဆိုတာရှိတယ်ဥပုံနှစ်ဆိုတာရှိတယ်ဥပုံနှစ်နှစ်ပြီးနှစ်ပြီးခါမှယူပီလနှစ်ဆိုတဲ့အရာတက်တက်ရှိတယ်ဆိုတော့အဲ့ဒီယူပီလနှစ်ကိုဘယ်လိုရည်သွက်တယ်လဲကျွန်တော်ဖော်ပြပေးခြင်းတယ်ဆိုတော့ဣသရေလလူမျိုးတွေကိုဝတ်ပြုရအခန်းကြီး25မှာသာရောဘုရားကဥပုံနဲ့ပတ်သက်ပြီးတွင်တင်တဲ့အခါမှာ6ရက်ပတ်လုံးအလုပ်လုပ်ရမယ်9ရက်မြောက်တော်နေ့ဟာအနာယူရမယ့်နေ့ဖြစ်တယ်ဥပုံနေဖြစ်ကြောင်းဘုရားသခင်တတ်မှတ်တယ်ပြီးရင်နေ9ရက်မြောက်ကိုပဲဘုရားသခင်တတ်မှတ်တာမကဘဲနဲ့နှစ်ကာလကိုလည်းဘုရားတတ်မှတ်တယ်6နှစ်ပြီးလို့9နှစ်မြောက်ရင်လည်းပဲအဲ့ဒီ9နှစ်မြောက်ရင်အဲ့ဒီတနှစ်ပတ်လုံးဟာဥပုံနေအနေနဲ့မလုပ်ရမလဲဆိုရင်အကုန်လုံးအနာယူရတယ်ဆိုတော့နှစ်ကာလအပိုင်းဆိုင်ရာ9နှစ်ပြောက်မြောက်ရင်လည်းဥပုံအနေနဲ့ဘုရားတတ်မှတ်တယ်လို့နောက်ထပ်တဆင့်ဘုရားတတ်မှတ်တဲ့အရာကဘာလဲဆိုရင်ယူဘီလာနှစ်တစ်နှစ်ရှိတယ်။အဲ့ဒီယူဘီလာနှစ်ကဘယ်နှစ်မြောက်လဲဆိုရင်နှစ်50မြောက်။နှစ်50မြောက်ကိုဘယ်လိုတွက်တယ်လဲကျွန်တော်ဖော်ပြပေးခြင်းနဲ့ကျမ်းစာထဲမှာအရင်ဖတ်ခြင်းနဲ့ဝုတ်ပြူရာအခန်းကြီး25အငယ်8ကိုဖတ်မယ်။ဥပုံနှစ်9နှစ်ကိုရေတွက်၍9နှစ်9လီဒီဟူသော49နှစ်စေပြီးမှတတမလာစေရနေအပြစ်ဖြေခြင်းပြုရာနေ၌ယူပီလာတဘိုးကိုတပီလုံးမုတ်စီရမယ်တဲ့အရင်မှာပြောလဲဆိုရင်ဥပုံနှစ်ကို sorry ယူပီလာနှစ်ကိုရေတွက်တဲ့အခါမှာဥပုံနှစ်9နှစ်ပြေလို့အဲ့ဒီ9နှစ်ဆိုတော့ဥပုံနှစ်ဘယ်နှစ်ဆလဲဆိုရင်9ဆဘယ်လိုပြောမလဲအလီနဲ့ပြောရင်9လီဆိုတော့ဒီနေရာမှာကိန်းကနန်းကို9နှစ်ထပ်ကွန်းလောက်ထားတာဖြစ်တယ်ခွန်ခုနှစ်ခါပေါင်းအနေနဲ့မသွားဘဲနဲ့ခွန်နှစ်ထပ်ကွန်းနဲ့တွက်ခိုင်းတယ်ခွန်ခုနှစ်လီ49နှစ်ပြည့်သွားလို့နောက်ထပ်ခွန်ပတ်ကြာတဲ့အခါမှာသူတို့ဘာလုပ်ရလဲဆိုရင်ယူပီလာတဘိုးကိုမုတ်ရတယ်လို့ဖော်ပြတယ်အဲ့ဒီယူပီလာနှစ်ကာလဒီဘာလုပ်တဲ့ကာလလဲဆိုရင်လူတိုင်းကိုမိဘရှိတဲ့အိမ်ကိုပြန်ရတယ်ပြီးရင်ဘာလုပ်ရတဲ့ကာလလဲဆိုရင်ချုံနောင်ချင်းခံရတဲ့သူတွေကိုလွတ်ချင်းပေးရတဲ့ကာလအကျွေးရှိတဲ့သူတွေကိုအကျွေးလွတ်ရတဲ့ကာလကိုယ့်ကိုချီးငားထားတဲ့သူတွေရှိတယ်ပြတ်မဆက်နိုင်ဘူးယူဘီလာနှစ်ကာလရောက်ရင်လွတ်စေကိုယ်ဝယ်ထားတဲ့ဂျုံတွေရှိတယ်အဲ့ဒီဂျုံတွေကကိုယ့်စီမှာအလုပ်လုပ်တယ်ယူဘီလာနှစ်ကာလရောက်ရင်သူတို့ကိုလွတ်ချင်းပေးရသူတဘောဆန္ဒအလျောက်သူဆက်ဂျုံခံခြင်းတော့ရပြီမဲ့ပိုင်ရှင်ဘက်ကဒီတခင်ဘက်ကယူဘီလာနှစ်ကာလရောက်ရင်သူတို့ကိုမလိုရလဲဆိုရင်လွတ်ချင်းပေးရတယ်ချုံနောင်ချင်းတွေလွတ်ချုံနောင်ချင်းတွေကထဲကနေသူတို့ကိုလွတ်မြောက်ချင်းပေးရတယ်အဲ့တော့တပြီလုံးငြိမ်ဝရမယ်ကာလအနေနဲ့ဖခင်တတ်မှတ်ထားတယ်အဲ့တော့အဲ့ဒီယူဘီလာနှစ်ကာလကိုအစွမ်းနာကယေရှုပြောတယ်ထာဝရဖခင်ဤမင်္ဂလာနှစ်ကာလလို့ယေရှုကပြန်ပြီးမှမွဲဆိုတယ်အဲ့ဒီမင်္ဂလာနှစ်ကာလကိုကြားပြောဖို့ကြေညာဖို့ရောက်ရှိလာပြီလို့ဆိုလိုခြင်းဖြစ်တယ်။အဲ့ဒီမင်္ဂလာနှစ်ကာလယေရှုခရစ်အဖင်ဒီမြေကြီးပေါ်မှာရောက်ရှိလာတယ်။လွတ်မြောက်ခြင်းရမယ့်နှစ်ကာလ၊ငြိမ်ဝတ်ခြင်းရရှိမယ့်နှစ်ကာလ၊မျက်စိကန်းတဲ့သူတွေမြင်ရမယ့်နှစ်ကာလ၊ချုံနှောင်ခြင်းခံရတဲ့သူတွေလွတ်ချင်းခံရမယ့်ကာလ၊ဆင်းရဲတဲ့သူတွေကယ်မခြင်းခံရမယ့်နှစ်ကာလ
ရောက်ရှိလာပြီ။အဲ့ဒီရောက်ရှိလာတဲ့အရာကိုကြီးညာဖို့ယေရှုလောကကိုကြွလာတယ်လို့ယေရှုပြောခဲ့တာဖြစ်တယ်။ဒါဆိုရင်အဲ့ဒီယူပိလဟာဘာကိုပြောတယ်လဲ။ခုနှစ်လီကိုထမ်းမြောက်ထားတယ်။ခုနှစ်နှစဖြစ်တယ်။အဲ့တော့ခုနှစ်ဆိုတာဒီနေ့ဘာကိုပြောတယ်လဲဆိုရင်ဥပုပ်ကိုဆိုလိုတယ်။အနာရခြင်းကိုဆိုလိုတယ်။အနာရခြင်းနှစဖြစ်တယ်။အနာရခြင်းနှစ။အဲ့ဒီအနာရခြင်းနှစသည်ဘာကိုဆိုလိုတယ်လဲဆိုရင်လူဤအနာရခြင်းနဲ့ဖယားဤအနာရခြင်းဖြစ်တယ်။လူလည်းအနာရဖယားလည်းအနာရခြင်းအဲ့ဒီနှစ်ခုထပ်ထားတဲ့အရာကိုယူပိလလို့ခေါ်တယ်။ဆိုတော့အဲ့ဒီအနာရခြင်းကအချိန်ကာလကိုပဲအဓိကဆိုလိုတာမဟုတ်ဘဲနဲ့အဲ့ဒီအနာရခြင်းဟာဘုဒ္ဓကိုဆိုလိုတယ်လဲဆိုရင်ယေရှုခရစ်ကိုဆိုလိုခြင်းဖြစ်တယ်။ယေရှုခရစ်သည်ယူပိလဖြစ်တယ်။ယေရှုခရစ်သည်လူဤအနာရခြင်းလည်းဖြစ်တယ်ယေရှုခရစ်သည်ဖယားဤအနာရခြင်းလည်းဖြစ်တယ်ယေရှုခရစ်ထဲမှာဖယားရဲ့ပြည့်စုံခြင်းရှိတယ်ဖယားရဲ့ကျေနပ်ခြင်းရှိတယ်ဖယားရဲ့လိုအင်ပြည့်စုံခြင်းရှိတယ်ယေရှုခရစ်အားဖြင့်ဖယားရဲ့အလိုဆန္ဒကျေနပ်ပြည့်စုံခြင်းဖယားသခင်ရရှိတယ်ဒါဆိုရင်ယေရှုခရစ်သည်ဖယားရဲ့ယူပိလဖြစ်တယ်ဖယားရဲ့အနာရခြင်းဖြစ်တယ်ကျွန်တော်တို့အတွက်ကောကျွန်တော်တို့အတွက်လည်းယေရှုခရစ်ကအနာရခြင်းပဲကျွန်တော်တို့အပြစ်ကလွတ်မြောက်ဖို့ယေရှုခရစ်ကကျွန်တော်တို့ကိုအနာရစေတယ်ကျွန်တော်တို့ကြိမ်ခြင်းကလွတ်မြောက်ဖို့ယေရှုခရစ်ကကျွန်တော်တို့ကိုအနာရစေတယ်ကျွန်တော်တို့ဒုစရိုက်လက်ကနေလွတ်ဖို့ယေရှုခရစ်ကကျွန်တော်တို့ကိုအနာရစေတယ်လောကရဲ့ကျွံဖြစ်ခြင်း၊နှက်ဆိုးရဲ့ကျွံဖြစ်ခြင်းဒီနေ့ငွေရဲ့ကျွံဖြစ်ခြင်း၊အလုတ်ရဲ့ကျွံဖြစ်ခြင်းလောကဒဏ်ရဲ့ကျွံဖြစ်ခြင်းထဲကနေကျွန်တော်တို့ကိုအနာရစေတာယေရှုခရစ်ပဲဒါဆိုရင်ယေရှုခရစ်ဟာလူအတွက်အနာရခြင်းလည်းဖြစ်တယ်ဖခင်ရဲ့အနာရခြင်းလည်းဖြစ်တယ်အနာရခြင်းနှစ်ခုကိုထပ်ဆင့်ထားတဲ့ယူပိလသည်ယေရှုခရစ်ဆိုတော့ယူပိလဟာအချိန်ကာလအပိုင်းအခြားကိုပဲရည်ရွယ်တာမဟုတ်ဘဲနဲ့ယေရှုခရစ်ကိုရည်ရွယ်နေခြင်းဖြစ်တယ်ယေရှုခရစ်ဒီယူပိလဖြစ်ပြီးအဲ့ဒီယေရှုခရစ်သည်ဟူသောယူပိလကိုမွေ့လျော်တဲ့သူတိုင်းခံစားတဲ့သူတိုင်းအဲ့ဒီယေရှုခရစ်ကိုမိမိရဲ့အသက်တာထဲမှာမြင်တွေ့ခံစားတဲ့သူတိုင်းဟာယူပိလကိုဝင်စားရတာဖြစ်တယ်။ယူပိလကိုဝင်စားတဲ့သူရဲ့အသက်တာဟာဘာဖြစ်လာလဲဆိုရင်နေ့ရက်တိုင်းဝမ်းမြောက်ခြင်းရှိလာတယ်။နေ့ရက်တိုင်းမင်္ဂလာရှိလာတယ်။ဒါကြောင့်ဇာလံဆရာကဘာပြောလဲဆိုရင်ကျွန်တော်ချက်ဖတ်ခြင်းနဲ့138ခုမြောက်ဇာလံအငယ်24ဤနေ့ရက်ဒီထာဝရဘုရားစီရင်တော်မူသောနေ့ရက်ဖြစ်၍ယနေ့ဝမ်းမြောက်ရှင်လန်းကြကုန်အံ့တဲ့ဒီမှာဘာပြောလဲဆိုရင်ဤနေ့ရဲ့ဟာတဲ့သာရဘုရားစီရင်တဲ့နေ့ရဲ့ဖြစ်တယ်ဤနေ့ရဲ့ဆိုတဲ့နေ့တနေ့ကိုတွေ့ရတယ်နောက်တစ်ခုကယနေ့ဝမ်းမြောက်ရှင်လန်းကြကုန်အံ့ဒါကဘာကိုပြောလဲဆိုရင်ဤနေ့ရဲ့ဆိုတာယေရှုခရစ်တည်ခြင်းကပြန်ရှင်တဲ့နေ့ရဲ့ကိုဆိုလိုတယ်တရက်တည်းကိုဆိုလိုတယ်အဲ့ဒီတနေ့တည်းကိုပဲ This is the day that the Lord has made လို့ကျမ်းစာကရည်ညွှန်းပြီးပြောတာဖြစ်တယ်ဒါဆိုရင်အဲ့ဒီနေ့ရဲ့ကသာရဘုရားစီရင်တဲ့နေ့ထာဝရဘုရားချိန်ချက်တဲ့နေ့ထာဝရဘုရားအမှုပြုတဲ့နေ့ထာဝရဘုရားကြည်နပ်မှုရရှိတဲ့နေ့ထာဝရဘုရားဝမ်းမြောက်အားရတဲ့နေ့ဟာအဲ့ဒီဤနေ့ရဖြစ်တယ်အဲ့ဒီနေ့ရဟာတနေ့ပဲရှိတယ်ယေရှုခရစ်ပြန်ရှင်တဲ့နေ့ဖြစ်တယ်နောက်တစ်နေ့ကတော့ယနေ့ဝမ်းမြောက်ရှင်လန်းကြကုန်အံ့ဆိုတာကျွန်တော်တို့ရဲ့ယနေ့ပိုင်ဆိုင်တဲ့အခုပြစ္ဆုတ်ပံနေ့ရဖြစ်တယ်ပြင်ဝင်စားရတဲ့ယနေ့ဟာဘုရားသခင်ကိုဝမ်းမြောက်စေခြင်းတဲ့နေ့ရဖြစ်တယ်တင်ဝင်စားသမျှသောနေ့ရက်ကာလတိုင်းကိုတင်ဝမ်းမြောက်ခြင်းစီစဉ်ဖို့ဘုရားတင်ကိုအလိုရှိတယ်ဒါဆိုရင်ဘာအဖြစ်တင်နဲ့ကျွန်တော်ဝမ်းမြောက်မလဲဤနေ့ရက်လို့ခေါ်တဲ့တည်ခြင်းကပြန်ရှင်တဲ့နေ့ရက်ကိုကျွန်တော်တို့မွေ့လျော်ခြင်းအဖြစ်အသက်တာထဲမှာဆောင်ယူသောအဖြစ်အဲ့ဒီပြန်ရှင်တဲ့ယေရှုခရစ်ရဲ့ပြုတော်မူသောကျေးဇူးတော်တွေကိုကျွန်တော်တို့အသက်တာထဲမှာခံယူဆက်ဆံသောအဖြစ်ကျွန်တော်တို့တွေ့ကြုံသမျှသောနေ့ရက်ကာလတိုင်းဟာဝမ်းမြောက်ခြင်းနဲ့ပြည့်နေဖို့ဖခင်အလိုရှိတာဖြစ်တဲ့ကြောင့်ဤနေ့ရက်တည်းထာဝရဘုရားစီရင်တော်နေ့ရက်ဖြစ်ယနေ့ဝမ်းမြောက်ရှင်လန်းကြကုန်အံ့ဤနေ့ရက်ကြောင့်ယနေ့ဝမ်းမြောက်ခြင်းဖြစ်တယ်ဤနေ့ရက်မှာဖခင်စီရင်ပြီးတော့ကြောင့်ဒီနေ့ကျွန်တော်တို့ကျေနပ်အားရခြင်းနေ့ရက်ဖြစ်လာတယ်ဤနေ့ရက်မှာဖခင်အလုတ်လုတ်ပြီးသားကျေးဇူးတော်တွန်းလောင်းပြီးသားဖြစ်တော့ကြောင့်အဲ့ဒီနေ့ရက်ကိုကျွန်တော်တို့အသက်တာထဲမှာတွေ့ကြုံခံစားသောအဖြစ်ခရစ်တော်ရဲ့ပြန်ရှင်ခြင်းကိုမွေ့လျော်သောအဖြစ်ခရစ်တော်ရဲ့ပြန်ရှင်ခြင်းကိုအသက်တာထဲမှာဆက်ဆံသောအဖြစ်ကျွန်တော်တို့အသက်တာထဲမှာရင်ဆိုင်သမျှသောအခက်အခဲတွေထဲမှာကျွန်တော်တို့ဝမ်းမြောက်ခြင်းရှိလာမယ်
ဒီနေ့ထက်မနှက်ဖြန်ဒုက္ခပိုကြီးကောင်းကြီးနိုင်ပါတယ်ဒီကာလထက်မနှက်ဖြန်ဟာပိုပြီးမှအခက်အခဲကြီးမားနိုင်ပါတယ်ညီကိုမောင်မတို့ဒါပေမဲ့ဖခင်ကတင့်ကိုဝမ်းမြောက်စေခြင်းနဲ့ညီကိုမောင်တို့စမ်းသပ်မှာဒုက္ခဆင်းရဲတွေပေါ်လာမယ်ပါလာမယ်လို့ဂတိမပေးထားပါဘူးကာလနာများပြားမယ်လို့ပဲဂတိပေးထားတယ်နော်ဟိုနောက်ကာလအခါတက်တာချင်းတိုးပွားလာမယ်လို့ကျမ်းစာကဂတိမပေးပါဘူး။ဆင်းရဲဒုက္ခများပြားမယ်၊ကာလနာများပြားမယ်၊စစ်ပွဲတွေများပြားမယ်လို့ပဲကြိုတင်ပြောထားတယ်။ဒါပေမဲ့ဝမ်းမြောက်ခြင်းဆိုင်ရာမှာတော့ဖခင်ကတင့်ကိုအဆက်မပြတ်ဝမ်းမြောက်စေခြင်းတယ်။နေ့တိုင်းဝမ်းမြောက်စေခြင်းတယ်။မနေ့ဖြန်ကလည်းဒီနေ့ထက်ပုံမမြတ်ဘူး။ဒီနေ့လည်းမနေ့ဖြန်ထက်ပုံမမြတ်ဘူး။နေ့ရက်တိုင်းခရစ်တော်အားဖြင့်တင်ဝမ်းမြောက်ခြင်းကိုတည်ဆောင်တဲ့နေ့ရက်ကာလတိုင်းဟာတင့်အတွက်နေ့ထူနေမြတ်ကြီးပဲဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့မြင်ဖို့အတ္တတာမှာအရေးကြီးတာဖြစ်တယ်ဒါကြောင့်ယူပီလာဖြစ်တဲ့ခရစ်တော်ကျွန်တော်တို့မွေးလျော်ရရအောင်ယူပီလာဖြစ်တဲ့ခရစ်တော်ကိုမွေးလျော်ခြင်းအားဖြင့်ပဲကျွန်တော်တို့အတ္တတာမှာဘာဖြစ်လာလဲဆိုရင်လွတ်မြောက်ခြင်းနဲ့ခံစားရတယ်ကျွန်တော်တို့ငွေကြေးရဲ့ခြင်အောင်မှုတွေခံစားရတဲ့သူတွေရှိမယ်ဒီနေ့မွေးရေးဆေးဝါးရဲ့ခြင်အောင်မှုတွေခံစားရတဲ့သူတွေရှိမယ်ဒီနေ့မတရားတဲ့မိထုံရဲ့ခြင်အောင်မှုတွေခံစားရတဲ့သူတွေကျွန်တော်တို့အတ္တတာထဲမှာရှိရဲ့များစွာသောခြင်အောင်မှုတွေကျွန်တော်လောကမှာအသက်ရှင်တဲ့အခါမှာညီကောင်မတို့အဲ့ဒီခြင်အောင်မှုတွေထဲကနေဖရာသင်းကိုလွမြောက်စေခြင်းနဲ့ယူဘီလာနှစ်ကိုဝင်စားဖို့ဒီနေ့ကျွန်တော်အရေးကြီးတယ်ယူဘီလာနှစ်ကိုဝင်စားရအောင်ထာဝရဘုရားမင်္ဂလာနှစ်ကာလယေရှုခရစ်အားဖြင့်ယနေ့လောကကိုကြွားရောက်လာပြီးလောကပေါ်မှာဖရာသခင်ကြီးညာနေပြီးဒီနေ့ကျွန်တော်မွေးလျော်ဖို့ဖရာအလိုရှိတယ်ယေရှုခရစ်ကိုတင်တဲ့ကျွန်တော်မွေးလျော်တဲ့နေ့ရက်ကာလတိုင်းဟာယူဘီလာနှစ်ကိုကျွန်တော်တို့ဆက်ဆံနေခြင်းဖြစ်တယ်။တင်ဘာရဲ့ကြုံခံနေရလဲ။တင်ဟာလောကီစနစ်ရဲ့ကြုံခံနေရလား။တင်ဟာအဖွဲ့အစည်းရဲ့ကြုံခံနေရလား။တင်ဟာလူရဲ့ကြုံခံနေရလား။တင်ဟာငွေကြေးရဲ့ကြုံခံနေရလား။ဒါမှမဟုတ်တင်ဟာလောကရဲ့အောင်မြင်မှုရဲ့ကြုံခံနေရလား။လူတွေရဲ့လက်ခုပ်တီးခြင်းဆိုတဲ့အောက်မှာတင်ကြုံခံနေရလား။လူတွေတင်ကိုထောက်ခံတယ်ဆိုတဲ့အရာကိုတင်ရခြင်းလို့သူတို့ရဲ့ကြုံကိုသင်ခံနေရလားဘလို့ပဲကြုံခံရကြုံခံရသင်လွတ်မြောက်ဖို့ဖခင်တင့်ကိုယနေ့ယူဝီလာနေ့ကိုဝင်စားစေခြင်းနဲ့ခရစ်တော်ကိုမွေးလျော်ပါခရစ်တော်ဟာသင်ရဲ့လွတ်မြောက်ခြင်းဖြစ်တဲ့ခရစ်တော်ကိုမွေးလျော်တဲ့နေ့ရက်ကာလပတ်လုံးဟာသင်အတွက်ယူဝီလာဖြစ်တယ်ဆိုတော့ကိုဒီနေ့ဒီအရာအဖြစ်ကျွန်တော်တို့နားလည်ဖို့ဖြစ်ပါတယ်ညီကောင်မတို့ဒီနေ့ကျွန်တော်တို့ဒီကာလကိုကျေးဇူးတော်ကာလလို့လည်းခေါ်ပါတယ်ကျေးဇူးတော်ကာလလို့ဘာကြောင့်ခေါ်တယ်လဲထာဝရဘုရားကျေးဇူးပြုခြင်းတွေကိုမွေ့လျော်ခံစားတဲ့နေ့ရက်ကာလဖြစ်သောကြောင့်ကျေးဇူးတော်ကာလလို့ခေါ်တယ်။ကျေးဇူးတော်ကာလဆိုတာမွေ့လျော်ခံစားတဲ့သူအတွက်ပဲ။မမွေ့လျော်မခံစားတဲ့သူကတော့လေကျေးဇူးတော်ဘလောက်များများသူကကျေးဇူးတော်ကာလမဟုတ်။သူတက်ကတော့ခဲရင်ဆွေးရုပ်တဲ့ကာလကြီးပဲ။ဘာကြောင့်ခဲရင်ဆွေးရုပ်တဲ့ကာလဖြစ်နေရတယ်လဲ။ကျေးဇူးတော်ကမှသူမခံစားတာဖះလုတ်ပေးတာကောမမွေ့လျော်တာယေရှုခရစ်အသေးခံပေးတာကိုလက်မခံဘူးဒါကျေးဇူးတော်ကိုမမွေ့လျော်ခြင်းဖြစ်တယ်ယေရှုခရစ်ပြန်ရှင်ခြင်းအပြင်ကိုယ်ထဲမှာလာရှင်ပေးတာကိုလက်မခံဘူးဒါလည်းကျေးဇူးတော်ကိုမမွေ့လျော်ခြင်းဖြစ်တယ်ကျေးဇူးတော်ကိုမမွေ့လျော်ရင်တင်းနဲ့ကျွန်တော်ဝင်စားသမျှတော့နေ့ရက်ကာလအလုံးဟာခဲရင်ဆွေးရုံတဲ့ကာလကြီးပဲခဲရင်နဲ့ဆွေးရုံတဲ့ခဲရင်နဲ့ဆွေးရုံတဲ့ဖះကအဲ့ဒီခဲရင်ဆွေးရုံခြင်းကိုဖယ်ပြီးမယ်လို့ကတိမပေးဘူးခဲရင်ဆွေးရုံခြင်းကိုရှော့ပေးမယ်လို့လည်းကတိမပေးဘူး။ကျန်းစာကတော့များလာဖို့ပဲပြောရတယ်။အရေးကြီးတာကအဲ့ဒီခရင်ဆိုးရုပ်ချင်းအရာတွေယော့သွားဖို့မဟုတ်ပဲကျွန်တော်တို့အထဲမှာဝမ်းမြောက်ခြင်းတိုးပွားဖို့ပဲအရေးကြီးတယ်။ယူပီလာကိုမွေ့လျခြင်းအရာကျွန်တော်အသက်တာထဲမှာတိုးပွားမှသာလျင်ကျွန်တော်တို့ပိုင်ဆိုင်တဲ့နေ့ရက်တိုင်းဟာမင်္ဂလာရှိလျက်ကျွန်တော်တို့အားဖြင့်ကျွန်တော်တို့ရဲ့မနှက်ဖြန်ကျွန်တော်တို့အားဖြင့်ကျွန်တော်တို့ရဲ့ပါရှာတဲ့များနှစ်ကာလအလုံးဟာဝမ်းမြောက်ခြင်းနဲ့ပြည့်စုံဖို့ဖခင်အလိုရှိတာဖြစ်တယ်ဆိုတော့ကျွန်တော်တို့2023ကိုလည်း2020ထက်ပိုထူးမြတ်မယ်လို့ကျွန်တော်တို့ညွန်လင့်ဖို့မဟုတ်2023ကျရင်တော့ပိုကောင်းလာမှာပါဆရာပြအဲ့ဒီအချိန်နိုင်ကကျွန်တော်တို့ပေးမယ်မင်္ဂလာကိုကျွန်တော်တို့တောင်းတဖို့မဟုတ်ဘဲနဲ့ကျွန်တော်တို့ကပဲမင်္ဂလာကိုတည်ဆောင်သွားပြီးကျွန်တော်တို့ကပဲမင်္ဂလာကိုအဲ့ဒီနေ့ရက်ကာလအတွက်ယူဆောင်သွားဖို့ဖခင်အလိုရှိတာဖြစ်တော့ကြောင့်တို့အတ္တတာထဲမှာဒီနေ့ရဲ့ကာလနဲ့ပတ်သက်ပြီးတေချာပိုင်းခြားတတ်ဖို့အတ္တတာမှာအရေးကြီးတယ်ယူပီလာသည်ယေရှုခရစ်ဖြစ်တယ်ငြိမ်ဝတ်ခြင်းနှစ်ထပ်ကွမ်းဖြစ်တယ်ယေရှုခရစ်အားဖြင့်ဖခင်ရဲ့ခြေနဲ့ခြင်းမွေးလို့ခြင်းလဲပြည့်စုံတယ်လို့
ယေရှုခရစ်သည်လူဤကျင့်နဲ့မွေးလျော်ခြင်းလည်းဖြစ်တယ်။နှစ်ဦးနှစ်ဖက်ပြည့်စုံရတဲ့နေရာဖြစ်တယ်။အခုကျွန်တော်တို့အသက်ရှင်နေရတဲ့ကာလအဲ့ဒီယူဘီလာနှစ်ကာလကိုမမြင်ရတဲ့ယူဘီလာကိုဝင်စားနေရတာဖြစ်တယ်။မမြင်ရတဲ့ယူဘီလာဝိညာဉ်ပိုင်းဆိုင်ရာယူဘီလာကိုဝင်စားနေရတယ်။ခရစ်တော်ဟာကျွန်တော်တို့ရဲ့ငြိမ်ဝတ်ခြင်းခရစ်တော်ဟာကျွန်တော်တို့ရဲ့ကျေးဇူးတော်ခရစ်တော်ဟာကျွန်တော်တို့ရဲ့နှစ်ကာလကိုတိုးထီးစီဦးနဲ့ပတ်ရစ်ပေးနေတယ်ဆိုတဲ့အရာကိုဒီယနေ့ပြဿုပ်ပံမှာကျွန်တော်တို့ခံစားဖို့ဖေဟာအလိုရှိပြီးမှကျွန်တော်တို့မမြင်ရတဲ့ယူဘီလာကိုအခုခရီးကမွေးလို့ဖို့ဖေဟာလို့ရှိတယ်။လာမယ့်နှစ်တစ်ထောင်ကြာရင်မြေကြီးပေါ်မှာထင်ရှားတဲ့ယူဘီလာရောက်ရှိလာမယ်။လာမယ့်နှစ်တစ်ထောင်ကြာရင်ခရစ်တော်အုပ်ဆိုးမယ်။ဒါဟာထင်ရှားတဲ့ယူဘီလာဖြစ်တဲ့အနာရခြင်းမြေကြီးပေါ်မှာရောက်ရှိလာမယ်။ဖေဟာလည်းအနာရလူလည်းအနာရခြင်းမြေတစ်ပြင်လုံးပေါ်မှာရောက်ရှိလာဖို့ရှိတယ်။အဲ့ဒါဟာထင်ရှားတဲ့physical ဘိုင်းဆိုင်ရာထင်ရှားလာမဲ့ယူဘီလာဖြစ်ပြီးအခုကျွန်တော်တို့မွေးလျော်နေရတာကတော့ခဲရင်ဆွေးရုပ်တဲ့အခြေအနေတွေထဲမှာငြိဝတ်ခြင်းကိုဖြစ်စေနေတဲ့ယူဘီလာတည်းဟူသောနှစ်ထပ်ကွန်းငြိဝတ်ခြင်းချမ်းသာခရစ်တော်ကိုကျွန်တော်အသက်တာထဲမှာဆောင်ယူလက်အသက်ရှင်ဖို့အားပေးခြင်းနဲ့နောက်ဆုံးကျမ်းစာတစ်ပုဒ်ကိုဖတ်ခြင်းပါတယ်နှစ်ကောအခန်းကြီး6အငယ်နှစ်ကိုဖတ်ခြင်းနဲ့နှစ်ကော6နှစ်ဗျာဒိတော်အချက်ဟူမူကားနှစ်သက်ဖွယ်တော့အချိန်၌တင်းဤစကားကိုငါနားထောင်ပြီးကဲတင်ညာနေ့ရက်ကာလ၌တင့်ကိုငါမဆပြီးဟုလာဒီနှင့်အညီယခုပင်နှစ်သက်ဖွယ်တော့အချိန်ရှိ၏ယခုပင်ကဲတင်ညာနေ့ရက်ကာလရှိ၏တဲ့ဆိုတော့အစောနာကယေရှုပြောခဲ့တဲ့သာရဖျားရဲ့မင်္ဂလာနှစ်ကာလဓမ္မဟောင်းတော်ကပြောတဲ့ယူဘီလာနှစ်အဲ့ဒီအရာကိုရှင်ပေဒီရှင်ပေါလုကဗာနိရဲ့အနေနဲ့ပြန်ပြီးမှဒီမှာဖွင့်ဆိုပြဟာလဲဆိုရင်နှစ်သက်တော်မူဖွယ်တော်နှစ်ဆိုပြီးမှပြန်ပြီးမှဖွင့်ဆိုထားတယ်ကျွန်တော်တို့အတွက်ကကြတော့ကေတင်ယာနှစ်ယနေ့ကျွန်တော်တို့ဝင်စားတဲ့နေ့ကိုဆိုလိုတယ်တင်ပိုင်ဆိုင်တဲ့မြနှစ်ရဲ့ကာလတပတ်မှာ9ရက်လုံးတစ်လမှာရက်30လုံးတစ်နှစ်မှာ136ရက်လုံးတင်ဝင်စားတဲ့မြတော့နှစ်ကာလအလုံးကေတင်ယာနှစ်ရဲ့ဖြစ်ဖို့ဖျားအလိုရှိတယ်ဘယ်လိုအဖြစ်ကေတင်ရနေ့ရဖြစ်လဲယူဘီလာဖြစ်တဲ့ခရစ်တော်ကိုမွေးလျော်ခြင်းအဖြစ်သင်ဟာချုံနှောင်ခြင်းအမျိုးမျိုးထဲကနေကယ်လွတ်ခြင်းခံရမယ်ဆင်းရဲခြင်းအမျိုးမျိုးထဲကနေကယ်လွတ်ခြင်းခံရမယ်နေ့ဖြစ်တော့ကြောင့်ကေတင်ရနေ့ရသည်ယနေ့ဖြစ်တယ်လို့ပြောဟားတယ်ဒါကြောင့်ဆာလံဆရာပြောတဲ့ယနေ့ရှင်ဘောလူပြောတဲ့ယနေ့ယေရှုခရစ်ပြောတဲ့သာရဖျားရဲ့မင်္ဂလာနေ့ကာလဓမ္မဟောင်းကပြောတဲ့ယူဘီလာနေ့ဟာယခုမျက်မှောက်ကျွန်တော်တို့ဝင်စားနေရတဲ့နေ့ရက်ကာလတိုင်းဖြစ်တဲ့ဘုရားအဖြစ်ယေရှုခရစ်အဖြစ်ယေရှုခရစ်ကိုမွေးလျော်သမျှသောနေ့ရက်အချိန်တိုင်းနေရာတိုင်းဒီယူဘီလာရဲ့ဝမ်းမြောက်ခြင်းယူဘီလာရဲ့ငြိမ်သက်ခြင်းကိုသင်တဲ့ကျွန်တော်ဆက်ဆံလျက်ကျွန်တော်တို့ဝင်စားတဲ့နေ့ရက်နဲ့အချိန်နေရာတွေကိုမင်္ဂလာဖြစ်စေဖို့ငြိမ်သက်ခြင်းဖြစ်စေဖို့ဖခင်ကကျွန်တော်တို့ကိုမင်္ဂလာသာဖြစ်စေနေတယ်ဆိုတော့ကိုဒီနေ့ဝင်ငါပေးခြင်းနဲ့အရောက်ချင်းစီတိုင်းယူဘီလာရဲ့မင်္ဂလာရှိခြင်းကိုခံစားပါစေလို့ယေရှုနာမ၌ဝေငှခွန်အားပေးပါရက်ဖျားခင်ကောင်းရှိပါစေအာမင်